အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ကမြတ်မော်ချင်းစင်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကမြတ်မော်ချင်းစင်ကိုတောင်းထားတဲ့မိတ်ဆွေတို့အတွက်ကျွန်တော်ညောင်ဝင်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတွေညို့ကမောင်နှမတွေကိုနေတာတန်းသမီးတွေအတုံးလုံးအတုံး၆လျောင်ကျွန်တော်ပြန်လည်ညောင်ဝင်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကမြတ်မော်ချင်းစင်ဟာကြင်နာတဲ့ရန်ကုန်လွယ်ကုန်အစွမ်းလက်ထပ်ပါတယ်ခင်ဗျာဟုတ်ကဲ့ကမြတ်မော်ချင်းစင်ကိုခြင်းပြီးတဲ့မိတ်ဆွေများသူတို့ဘဝရဲ့စိတ်အကြံစီကိုသိနိုင်တဲ့ มันน่ะเพียงบาพิตมาฤยอสจูติနိုင်နေကိုမြင်ရင်နေသူကိုတွေ့ခြင်းနေလူမြင်နိုင်တွေ့နိုင်နေဘယ်တော့ပဲဝေဝေဘယ်တော့ပဲနီနီကိုတွေ့ခြင်းမြင်နေသူကိုတင်းကြားခြင်းနေလူရဲ့အကြောင်းကိုသိရကြားရစေတယ်အစွန်ထက်မောခြင်းစေမဖြစ်ပါလိမ့်ခင်ဗျဟုတ်ကြကျွန်တော်တွေကြင်มาတော့အရင်ကိုလွယ်တယ်အရင်ကိုလဲထိအောင်လုပ်ပါတယ်ခင်ဗျကျွန်တော်တွေကြင်မဲ့အချိန်ရတော့ဘယ်ချိန်မစိုးအဆင်ပြေပါတယ် မိစွေလိုအားတဲ့အချိန်ဝင်လို့ရပါတယ်မဏ္ဍပိုင်းလည်းရလဲနေလေးပိုင်းလည်းရလဲညနေပိုင်းလည်းရပါတယ်အားတဲ့အချိန်တစ်ချိန်ကိုကျွန်တော်တွေအတူယူလိုက်ပါမယ်အဲကိုကမဏ္ဍပိုင်းအားတဲ့ဆိုမဏ္ဍပိုင်းမှာကြီးရမှာဖြစ်ပါတယ်ညနေပိုင်းအားတဲ့ဆိုညနေပိုင်းမှာကြီးရမှာဖြစ်ပါတယ်တောဒီနေ့တော့မဏ္ဍပိုင်းအားတယ်နောက်ညညနေပိုင်းအားတယ်ဆိုအဲ့လိုမျိုးခြင်းဝင်မရပါဘူးမဏ္ဍပိုင်းဆိုမဏ္ဍပိုင်းစည်းပဲကြီးရမှာဖြစ်ပါတယ်ညပိုင်းဆိုတော့ညပိုင်းကြီးပဲခြင်းမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုကျွန်တော်တို့အားလုံးလဲအားမဲ့အချိန်ဖြစ်မယ်ညပိုင်း ညပိုင်းချင်းနေချင်းနဲ့ကျွန်တော်ပြောပြပါမယ်။โอเคဒါဆိုကျွန်တော်တို့ညမိတ်ခင်မို့ဗျာညမိတ်ခင်ကျွန်တော်တို့ချိန်ကြမယ်။ချိန်မဲ့ချိန်ကတော့ဗခြေမစိုးရပါတယ်။အဓိကအချိန်မှန်အချိန်မှန်မှုတော့အရေးကြီးပါတယ်။ဥမာဒီနေ့6:00ဆိုလို့ရှိရင်နောက်နေ့လည်း6:00နောက်နေ့နောက်နေ့လည်း6:00ပဲဖြစ်နေပါမယ်။ချိန်မဲ့ရက်ကတော့ပထမအောင်ဆုံးပထမအစရင်တော့7:00 တုဒ so ိယဆင်းတော်ရက်ညရာတတိယဆင်းတော်ရက်300ဖြစ်ပါတယ်ပထမဆုံးအဆင်းအရရက်100ကိုအရင်ကြည့်အောင်မှာဖြစ်ပါတယ်ပထမဆုံးအဆင်းရက်100ကတော့ကျွန်တော်တို့ကြည့်အောင်ဖြစ်ပါတယ်အဲ့ဒါတော့မှန်တစ်ချက်လို့ပါတယ်မှန်မှန်တစ်ချက်ကိုကျွန်တော်တို့မှန်ချက်ကជីជីလဲရတယ်တီတီလဲရပါတယ်အဓိကတော့ကျွန်တော်တို့မျက်စိပေါ်တော့ကျွန်တော်ညနာတတဲကိုမြင်မဲ့မှန်မှန်တစ်ချက်မှန်တစ်ချက်ဖြစ်ဖို့လိုလို့ပါတယ်ကိုဒက်တာမင်းငင်ချိပ်ပြီးထိုင်လိုက်ပါ ထိုင်လိုက်ပြီလို့ရှင်ကျွန်တော်တို့တွေတရားထိုင်လို့ပဲဘယ်ဘယ်လက်ပဲညဘယ်ဘယ်လက်ညလက်ကိုထပ်လိုက်ပါထပ်ပြင်ကျွန်တော်တို့လက်မနှစ်ခုတော့ပူထားมาဖြစ်ပါတယ်လက်မနှစ်ခုပူပြီးထောင် nabla လက်မနှစ်ခုကိုပူပြီးတော့အပေါ်လေးကိုထောင် nabla ဟုတ်ကဲပြီးတော့မျက်စီအရောဖြန်းထားมาဖြစ်ပါတယ်မျက်စီအရောထောင် nabla နဲ့မန်ကိုကြီးရมาဖြစ်ပါတယ်ထောင် nabla နဲ့မန်ကိုကြီးပါထောင် nabla နဲ့မန်ကိုကြီးရมาဖြစ်ပါတယ်အဲ့ဒီမန်ကိုပဲကြီးပြီးတော့ကျွန်တော်တို့တွေ အိမ်မန်ကိုပဲကြည့်ပြီးတော့ကျွန်တော်တို့ဝင်လေထွက်လေကိုပဲမှန်မှာဖြစ်ပါတယ်။မန်ကိုကြည့်ပြီးဝင်လေထွက်လေကိုပဲမှန်မှာဖြစ်ပါတယ်။အဓိကတော့မျက်စိကတော့မှန်ကြည့်နေလို့လိုပါတယ်။မန်ကိုပဲကြည့်နေမှာပထမဦးဆုံးရက်တရားမှာအဲ့ဒီနေတိုင်းပဲကြည့်ရမှာဖြစ်ပါတယ်။ဝင်လေထွက်လေကိုတိမယ်လက်မနှဖက်ကိုပူထားမယ်။မျက်စိကတော့မှန်ကိုပဲကြည့်နေရမှာဖြစ်ပါတယ်။အချိန်ကတော့ဟိုမိတ်ဆွေတို့အစဉ်ပြေတဲ့အချိန်ကိုကြည့်လို့ရပါတယ်။ဒါပေမဲ့အချိန်မှန်လို့တော့လိုတယ် နောက်နေ့で கோ ないဆိုလို့ရှိရင်နောက်နေ့နောက်နေ့လည်း கோ ないပဲဖြစ်ရပါမယ်။နေ့ရက်နေ့ရက်ဟော கோ ないပဲဖြစ်ရပါမယ်။79ပဲအားရမစ်စွေမြာ79ပဲဖြစ်နေမှာပဲ။နောက်နေ့နောက်နေ့လည်းထုံးနည်းတွူပါပဲ။ပရမအောင်ဆုံးရက်တရာတိတိပေါ့နော်။စကျင့်နေတဲ့နေရာနေစပြီးတော့မှတ်ထားပြပါ။ရက်ပြက်လို့မရပါဘူးနော်။ရက်ပြက်လို့မရပါဘူး။ဒီလိုတည်းရက်ပြက်သွားတဲ့ဆိုရင်နောက်နောက်ရက်ဒီအစားအနေပြန်စားမှာဖြစ်ပါတယ်။ဒီလိုမစ်စွေတို့က အကျောင်းတစ်ခုချင်းနေရာတစ်ခုခီးတစ်ခုသွားရတယ်ဆိုလို့ရှိရင်လည်းရောက်တဲ့နေရာမှာရောက်တဲ့နေရာမှာကျင်းလို့ရပါတယ်။အဓိကအချိန်မှန်မှုတော့လိုပါတယ်။ဒီနေ့၉နိုင်ဆိုနောက်နေ့၉နိုင်နောက်နောက်နေ့၉နိုင်ဖြစ်နေပါဗျ။ဟုတ်ကဲ့ဒိုနီတိုင်းရက်တရာကျင်းမှာဖြစ်ပါတယ်။အဲ့တိုင်းရက်တရာပြီးလို့ရှင်တော့နောက်တစ်စင်းနေနေလေဗယ်2နေနေရက်နေရာကျင်းမှာဖြစ်ပါတယ်။လေဗယ်2ရက်နေရာတော့ကျွန်တော်တို့တွေအဲ့အမှန်ကိုကြည့်ရမှာတော့မဟုတ်ပါဘူး။မျက်စိမြိတ်ထားရတော့မှာဖြစ်ပါတယ်။ ငါဈေးမိတ်ပြီးတော့အဲ့မှန်ကိုပဲအာရုံနဲ့အဲ့မှန်ကိုပဲကြည့်နေရမှာဖြစ်ပါတယ်။မှန်ကိုပဲကြည့်နေမှာဒါကတော့ဟိုက Level 2အနေနဲ့ရက်နေရာတိတိို့လဲထုံနီးတိုင်းမှာပဲအ ਨੇ စုံအချင်းကိုပထမကတော့အ ਨੇ စုံနိုင်ဝက်တည်ကျင်းလို့ရပါတယ်။ Level 2ကတော့တက်တနိုင်အ ਨੇ စုံကျင်းမှာဖြစ်ပါတယ်။ Okay ဒါကတော့ Level 2စင်မို့လို့ Level 2စရင်တော့ကျွန်တော်တို့တွေထုံထန်တိုင်းပဲတမင်ကြိတ် time ပဲ။ နော်လမ်းဖက်ကိုပူထားမယ်လမ်းမနှခုကိုထပြီးထောင်နှားမယ်ပြီးရင်မြေဆီမိတ်ထားမယ်မြေဆီမိတ်ပြီးတော့ကျွန်တော်တို့ရဲ့အာရုံကအဲ့မှန်ကိုကြီး냐ပါပဲမှန်တော့ကျွန်တော်တို့တွေမှန်တစ်ခုတည်းကိုပဲသုံးပေးပါပေါ့နော်မှန်นี่ home man ပြောနေဒီမှာပြောနေမလုပ်ပါနဲ့အဲ့မှန်ဆိုအဲ့မှန်တစ်ချတ်တည်းသုံးမယ်အဲ့မှန်ကိုလေခလေးလေးမစောမယုံယူဆက်ပါမယ်ကိုတယောက်တည်းပဲကိုတယောက်တည်းပဲကြီးတဲ့မှန်ဖြစ်ပါစေဟုတ်ကဲ့ဒါကတော့ level 2ပါ level pues Le okay. Le si nah nah si si 3ကတော့ရက်300ဒီကြဲမှာဖြစ်ပါတယ်နော် level 3ကတော့ရက်300ပါโอเค level 3ရောက်သွားလို့ရှိရင်တော့ကျွန်တော်တို့မျက်စီကိုပြန်ဖြုတ်ရမှာဖြစ်ပါတယ် Thomson time တမင်ကြိတ် time လာမနာဖက်ကိုပူထောင်နှမ်းမျက်စီဖြုတ်ပြီးတော့ပြန်ကြည့်ရမှာဖြစ်ပါတယ်မျက်စီဖြုတ်ပြီးရောပြန်ကြည့်ပါ level 3ရောက်သွားရင်တော့အချိန်က9နာရီဖြစ်သွားပါပြီ level 1ကတော့9:00အနေအထားဆုံး level 2ကတော့7:00အနေအထားဆုံး level 3ရတော့နှနိုင်အ ਨੇ ဆုံးပဲဖြစ်ပါတယ်ခင်ဗျာ okay level 3ရတော့ကျွန်တော်တို ल, ल न, ल न ့တွေသုံးတဲ့အတိုင်းပဲ termination အတိုင်းပဲလမ်းမနှစ်ဖက်ကိုထောင်ပြီးရဖိဖိထိထားမယ်ဘယ်ပဲလေဘော်ໃຈໃຈလေဘော်တင်လုံးရတယ်လက်လက်နှစ်ခုထပ်ထားမယ် okay ကျွန်တော်တို့တွေအိမ်မှန်ကိုမျက်စိဖွင့်ပြီးပြန်ကြည့်ရမှာဖြစ်ပါတယ်မျက်စိဖွင့်ပြီးရကြည့်မယ် အော် level 1 2 0 3 yoga ကျွန်တော်တွေဝင်လေ့ထွက်လေကိုမှတ်မှာဖြစ်ပါတယ်အယုံကတော့ကျွန်တော်တွေ1တော့မျက်စိဖွင့်မယ်2ကမျက်စိမိတ်မယ်3ကတော့မျက်စိပြန်ဖွင့်ပါမယ်ဖွင့်ပြီးအမှန်ဝဲကြည့်ရမှာဖြစ်ပါတယ်ဟုတ်ရကျွန်တော်တွေပထမဆုံး level 1မှာ level 1မှ left left ာမှန်ကြည့်တဲ့အခါမှာကျွန်တော်တို့တွေဘာမှတွေ့ရမှာမဟုတ်ဘူးကျွန်တော်တို့မျက်နာပဲတွေ့ရမှာဖြစ်ပါတယ်အဲ့ဒီညမှာကျွန်တော်တို့တစ်ညကကြုံခဲ့သမျှတွေအเจ้าကြီးနဲ့အကုန်ပြန်ပော်ပြီးအဲ့ဒီမှန်ထဲမှာပြန်စစ်စားမြင်ကြည့်နေမှာပဲ level 2အဆင့်မှာတော့ကျွန်တော်နေအဲ့လိုမျိုးနေမဟုတ်တော့ပါဘူး level 2အဆင့်မှာတော့ကျွန်တော်တို့ရဲ့ထိုင်နေတဲ့ပုံစံကျွန်တော်တို့ရဲ့မျက်နာမှန်မှာမျက်စိမြိတ်ထားတော့လည်းမြင်တွေ့ရမှာဖြစ်ပါတယ် level 3အဆင့်ကတော့ကျွန်တော်တို့တွေမျက်စိ ပြေနာရယ်ဒါပေမဲ့မျိုးစိပွင့်လာလို့ရှိရင်ကျွန်တော်တို့အမှန်မှာကျွန်တော်တို့ပုံတွေတွေ့ရမှမဟုတ်ပါဘူးကျွန်တော်တို့သိချင်းမြင်တဲ့အကြောင်းအရာတွေကျွန်တော်တို့တွေ့ချင်းတဲ့လူကိုကျွန်တော်တို့ ကြည့်ရတွေ့ရမြင်မှာဖြစ်ပါတယ်ကျွန်တော်တို့ဒီကိုတွေ့ကျင်နေသူကိုမြင်ကျင်နေတဲ့သူကိုလည်းအမှန်တည်းမှာတွေ့ရမြင်ရကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ level 3အစိမ်းရောက်သွားတဲ့မိတ်ဆွေ level 3အစိမ်းအောင်သွားတဲ့မိတ်ဆွေတွေရောကျွန်တော်တို့အဲ့ဒီအမှန်ပေါ်မှာကိုတွေ့ကျင်မြင်ကျင်နေတဲ့သူတွေလို့တွေ့ရမြင်ရဖြစ်ပါတယ်ကျွန်တော်တို့တွေဟိုတက်တစ်ဖက်ကနေပြီးရကျွန်တော်တွေဗီဒီယို ကျွန်တော <T 2> <laughs> ်တွေသင်နေချင်းတွေ့မြင်ရမှာဖြစ်ပါတယ်ဟုတ်ကဲ့လာတော့ level 3အဆင့်မှာ level 3အဆင့်ရောက်ရတဲ့3ရာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မေဆွေလေးကျဉ်ုံသောမေဆွေလေးခြင်းကြီးပါတကယ်ကိုအကျဥ်ထူပါတယ်တကယ်ကိုလဲအစွမ်းထက်ပါတယ်ဘဲကျဉ်ုံသောမေဆွေလေးခြင်းနေပါတယ်ကျွန်တော်ဘာဆိုချက်မရှိပါဘူးတကယ်ကိုအစွမ်းထက်ပြီးရောတကယ်ကိုထူကြလာတယ်အစွမ်းထက်မောခြင်းစင်ပါဘဲခင်ဗျာဟုတ်ကဲ့တောင်းတနေမေဆွေလေးအဆင်ပြေပါစေ ကျွန်တော်ညီကကျွန်တော်မေဆွေညီကောင်မောင်မောင်လေးကျဉ်ွန်တော်မေဆွေတွေလေးကျင်းနေပါတယ်ជីရှူနာဇင်ပြီတွေတဲ့အားလုံးထူခြေစုတင်ပါတယ်ခင်ဗျာမသိတာမရှင်းနိုင်မှာရှိရင်ကျွန်တော်ကွန်မန့်မှာတောင်းပေးလို့ရပါတယ်မေဆွေတို့တီလူသောဂါရမဏယရေအကြောင်းများနေဂမိယအကြောင်းရတွေကိုသိချင်ကျွန်တော်ကွန်မန့်မှာတောင်းပေးလို့ရပါတယ်ခင်ဗျာជីရှူနာဇင်ပြီတွေအတွက်အားလုံးထူခြေစုတင်ပါနဲအားလုံးပဲစိတ်ချမ်းသာစီအောင်မြင်နိုင်ကြပါစေခင်ဗျာ